down down, and I'm never had a funnier early part. You go down, you say, you don't have a dog down there, you would look in it around, not down and out. I would only down in the other guy. Come on, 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 energy down and make it better. Maruva, Anna Yayi, Anna, Tinyo in a now. Oh, Yayu, Tinyo, and Tinyo, came out of Tinyo. Yeah, there, down one, there, you know. Marosa, down one. I don't know, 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 เนี่ยมาลงมาซึ้งซ่าเลยเนี่ยหัวบ่โหอมัดดิไปดูอ่ะแต่ดูว่าပြောတာတော့သူပြောနေတဲ့နေရာတော့အာနာမယူဘဲနဲ့အာနာကိုထင်းကြောင်းနေတာတော့လုံးဝမလာလို့အဲ့လိုပြောတယ်အဲ့ကွာဖြတ်နေတော့ပေါ့အော်ဟုတ်ပြီဟုတ်တယ်ကိုတော့အာနာလည်းယူမှာမဟုတ်ဘူးအာနာယူလည်းစိတ်ကြီးအဲကြောင့်အာနာကိုထင်းကြောင်းနေတာအာနာထင်းကြောင်းနေတော့သူကပြည်သူနဲ့အများကြီးရှိနေမှာဒါမှမဟုတ်ပြည်သူနဲ့အာနာများတယ်သူကပြည်သူပဲရှိတ
ဒါတဘာဝအဲ့ဒါပြောဆရာပြည်သူနဲ့အတူဆိုတဲ့စလုံးမတုံးမိဘူးအဲ့တော့အာဏာထိန်းချုပ်ရေးအတွက်သူကဒီမိုကရေစီရှင်သန်မှုအတွက်ရေးရလာခဲ့ရမှာနည်းနည်းဒါလည်းဒီမိုကရေစီရရှိမှုသူကဒီမိုကရေစီရှင်သန်ရေးပဲရှင်သန်ရေးဆိုတော့ပထမကမျိုးစိတ်မရှိမျိုးစိတ်ချာမျိုးစိတ်ရှိလာလို့ရှိရင်အပင်ပေါအောင်လုပ်ရမှာအပင်ပေါလို့ရှိရင်အပင်ကြီးထွားအောင်လုပ်ရမှာအပင်ကြီးထွားလာလို့ရှိရင်အရေးကြီးပြအောင်လုပ်ရမှာတစ်ပြေးပြေးသူကတစ်ပြေးပြေးနဲ့ဘောင်ကိုချဲ့သူအရေးစကားနဲ့ပြောရင်တော့ကွာအဲ့လိုပြောနေတယ်ငငယ်စကားနဲ့ပြောစစ်ဘောင်ကိုပါအရက်ဘောင်ကိုချဲ့ကျဲ့တယ်သူကချက်ချင်းတို့ကလုပ်လို့မရဘူးကွာ။အဲ့ဒါဆရာကြီးကိုပတ်ချုပ်ကရှုပ်ပါတယ်လူမျိုး။ဒီမိုကရေစီမမရဘူးဒီမိုကရေစီလူရှင်သားကြီးကောင်းတယ်။အမရအသီးလိုပဲဒီ။အဲ့ဒါကြီးကအတန်းကြာတယ်။အဲ့ဒီတော့ကဖွဲ့ချုပ်ပေါ်သေးဘူးကွာ။အဲ့ဒီတော့ဘယ်သူမှဝေဖန်မဲ့သူမရှိပါဘူး။အဲ့ဒီမိုကရေစီလည်းမသိဒေါင်းလည်းမသိနဲ့စခဲ့ကြတာ။အဲ့ဒါအမတ်ရ။တော့မှသူတို့ဒီရတဲ့ဒီမိုကရေစီဒီဒီမိုကရေစီဟောလို့ဟောတော့ကတကယ်မျိုးကကျွန်တော်တို့ကဒါ BBC ရဲ့စနစ်တွေပါတာပဲလေ။ကျောင်းသားတွေပြည့်တက်ခါတယ်ဘာရညာလဲဆိုတာကဆရာကျွန်တော်တို့ဒီမှာမစခင်ထွက်လာနေတာဟုတ်။အဲ့ဒီဟာတွေလည်းပါတာတစ်ချက်ပေါ့နော်ဆရာလည်းပါတာတစ်ချက်အဲ့လိုမျိုးလို့ဆရာစတာတစ်ချက်လည်း။အဲကျွန်တော်တို့ကပါခဲ့ရတာတကယ်တော့နိုင်ငံရေးဆိုတာဘာရညာကြည့်ရမှာပေါ့။ဒါဘာပြောမင်းပါ့။ဟုတ်ပါတယ်မင်း။သူပူပါ့။1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 ငါရဲ့ခန္ဓာကျက်တော့ပြောချင်တော့ငါတော့ဟိုဟာပေါ့ကွာအတက်လက်ကြီးပြီကွာအကန့်တက်ကလည်းပြတ်မှလည်းအကန့်တက်လည်းအဲ့တော့မင်းတို့တော့ဘေပါတီပဲလို့လို့လို့ဆိုတော့ငါတော့ဒါသာလွယ်လို့ပြန်တဲ့ဘေပါတီလေးနဲ့မှလည်းဆက်လို့တော့ဆိုတော့အားပြီးတာမျိုးလို့ပြောရှိနေစိတ်ကွာနောက်ယူကော့ပွဲဝင်မလားဆိုတော့မိကလည်းဝင်မစိတ်ဘူးအကြောင်း2010တော့ဘာလို့ဝင်လို့လို့ပြောရင်2010တော့တကယ်တော့ပန်းအောင်စားတမ်းရှိတယ်ဟာမောင်နေငါအဲ့ဒါပေါင်းတာတော်တော်များတော့မင်းတို့ကြည့်ကြပါလားမင်းတယောက်ပဲမရဘူးအဲ့ဒါကရွေးချက်ကပါတော့အပြောချင်တာကတအားကိုပြောချင်တာဟိုမွေးတော့စိတ်ကြွတဲ့ရုပ်ရည်ဝင်ပြတဲ့အကြောင်းမျိုးရှိပါဘူးအဲ့ဒါကိုပြောလိုက်တယ်အဲ့တော့ငါကတော့တအားကိုပြောချင်တယ်ပြောစရာကဘယ်မှမပြောခွင့်မသာဘူးပြောခွင့်မသာတော့ကြတော့ဟိုပလက်ဖောင်းပေါ့ဟိုပလက်ဖောင်းလို့လာပေါ့အဲ့တော့စာစရာနေနဲ့ထုတ်လို့အဲ့ဒီခက်ကအခုလိုထုတ်လို့ညာဘူးနာတာဆိုတာရအောင်လုပ်ရတယ်နာဒာလည်းယူကော့ဝဲဝင်လာရတယ်။ငငယ်ပါတီလို့ရတယ်ယူကော့ဝဲဝင်ရတယ်။တတိပုဂ္ဂလနဲ့ယူကော့ဝဲဝင်တော့ရတယ်။ရတော့ငါနာဒာရမယ်။နာဒာရမှာဆော်ရဇရာနေနဲ့ရေးလို့ဖြတ်လို့ရမယ်ဆိုတော့အဲ့ဒါကိုမျိုးဖြတ်တယ်။အဲ့ဒီပုံကဟိုဆရာကြီးဒီဘောလေးဆိုရင်းလာဘောလေးဆရာကြီးတို့ဆက်ပြီးမြန်မြန်ကြတော့တော့ပါ
ဲ့ကောင်ဆရာရဲ့လူကိုလည်းနားနားခွက်တာသူကနှိုးနေသူကဘယ်သူမှတော့မသိဘူးဟုတ်ပါမျက်နှာလည်းဟုတ်လားဒီကျတော့ရင်ဟုတ်အဲ့တော့ဒီထဲမှာခုမပါတာခုဖြည့်ကြည့်ရနော်ဆရာပေါ့ဆရာမကျောင်းလိုက်တော့တော့လိုက်ပြန်မယ်ဘာမေးလို့လာပါကျောင်းနိုင်ပြန်မယ်ရဲ့ကျောင်းနိုင်ကျောင်းနိုင်ဖြစ်နိုင်စီစီလားစီစီလေရပါလားဆရာနဲ့ပုံပြောနေလားကျောင်းနိုင်ကဟိုလဘကရုံးဆိုင်ပေါ့ဆိုင်ပေါ့ဆိုင်လမ်းတို့ထက်လိုက်ပြီဆိုင်ဆန်းချောင်းမောင်းခိုင်မောင်းခိုင်မောင်းခိုင်ဒီလိုလေးဝါနဘကတမလေးဟုတ်ပြီတော့ပြီးတော့လေးကဟိုဟိုအေးမောင်းခိုင်ကဘယ်ပါလဲဆရာတော်မပါဘူးမပါဘူးမောင်းခိုင်မပါဘူးမပါဘူးလားမပါဘူးလားဟုတ်ဖူးတူးပါဖူးတူးပါလေဖူးကြီးငါထူးလည်းမပါဘူးထူးလည်းမအောင်ငါထူးလားဒီရေကင်းထို့ဒီရဟွာပြီးပြီဆိုတော့ကိုတို့လိုကျောင်းသားတမကဆိုပြီးတော့ခါလို့ကြာဟုတ်တော့သူကအဲဒီမစွေကြောင်းနေအဲဒီမာဆိုသူကတကွက်ပါတယ်ဆရာကြီးမလာနေတဲ့တော့ကိုကြီးကဆရာကြီးဆရာကြီးကတော့ဘာလို့ဘူးကျိုးနေတယ်ကျွန်တော်နဲ့တော့ရေကင်းပြီးမှဆွေတယ်ညာအဲ့ဒီညာဆိုတော့ဟောမဖြစ်ရေကင်းပြီးတော့သူကအဲ့ဒီဟုတ်တယ်ညာဆိုတော့အဲ့ကောင်ဆရာကြီးပန်းလာလို့ဒီထဲမှာပါတယ်သူကအဲ့တော့တမတူကျောင်းသားများတမတူကမွဲမွန်ဝင်နေတာအဲ့ဒီပုံကဆရာကြီးကြီးလာသူကအဲ့တော့တတော်ဥယျာဉ်ခြေတော်ပြည့်ပြည့်ကကာလာနဲ့ပါတယ်ကာလာအဲ့လေဘေးဆိုင်တော့ကျွန်တော်ခေါ်မှလာရတာအဲ့တော့ဘယ်မှာမလာဘူးလို့ပြောနေတယ်ပြီးပြီးပါရောပွဲပါဟောစန်းတုံးပြောတာကကြာတော့စန်းတုံးတို့ကသူကရှီကျော်ရောက်တော်တယ်လို့ပြောတယ်ဟောတို့လေဟိုတပ်ပွင့်လို့ခေါ်တာပေါ့အလွယ်တကူပြောတာဌာနကြားတွေကဖြတ်တဲ့ချင်းဖြတ်တဲ့ချင်းကြတော့ရှင်မင်းမြင်တဲ့မြင်ဘူးလေမသောတနတ်တွေကဘယ်နှစ်တော့ဘယ်နှစ်လောက်ရဲဘယ်နှစ်လောက်တနတ်တွေချင်းတာအဲ့တနတ်တွေကိုလည်းမမြင်ဘူးကျောက်ကကိုလမ်းကြောင်းကိုပဲရှိကြီးအဲ့ဒါကျွန်တော်လည်းသတိပြားတယ်ကွာနာနာနာကျွန်တော်တို့ဟောပြလိုက်တော့ကျွန်တော်တို့အမေရန်ကုန်လက်ပိုက်ဆိုင်ရှိရောက်နေကြရောအဲ့မှာသုံးသာရဲဦးတန်းကြီးသူကနေသူ့ဖက်တောင်နေကြီးရပြောပြီကျွန်တော်နားတော့လိုက်တာလာလာတဲ့သူအုပ်စုကြီးကရဲစကန့်ပဲဓာကြမှာသူစကန့်သွားပြီးတော့တနတ်တွေကသိမ်းရောက်အောင်ဆက်လက်တဲ့တွေကသိမ်းရောက်လိုက်ကိုလမ်းကြီးကပြီးရောတော့ကြာအဲ့ရောလို့မိကြီးကြီးနိုင်ကုန်တပိတ်ဆိုင်ကြီးအဲ့ဒါလူများလားအဲ့တော့ကိုကြီးကများတာအများတော်ကြီးအဲ့တော့များသွားတယ်ရောရောကွာလားအဲ့တော့ကျမရေစကန်ရဲ့ပြီးတာကောင်းသူကစားတယ်ဒုတ်ထဲနေရောပါလာသူကဆရာကြီးကပြောရေစကန်ထဲမှာဟိုနည်းနည်းတော့ခက်တဲ့ဈေးတောင်ဈေးမြောက်ဘက်မှာသိကြတာကွာသူဈေးရှိဘက်ကနေဖြတ်ပြီးတော့ကြာချင်းတော့လည်းကျွန်တော်တို့မသိဘူးကျွန်တော်တို့လည်းခင်ပါဘူးဥပမာအဲအဲမကြည့်လည်းမကြည့်ဘူးဘယ်လိုပြောမလဲအဲ့ဒီအချိန်မှာကျွန်တော်တို့လည်းကြောက်စိတ်မိုးနေလူကလူပါရေးလူကအဲ့ဒီအချိန်ဒီကိုလူကမပါလာသေးဘူးမပါရဲစိုးစိုးပြောရစားဆရာကလူကနည်းနည်းလေးတဲ့နည်းနည်းလေးကျွန်တော်တို့လည်းပြစ်တော့မယ်တဲ့အဲ့တော့အဲ့လိုကြည့်လိုက်တဲ့အချိန်မှာဟိုတို့ဦးလေးထွားသဘင်ရဆိုင်ညကောင်းဝိတ်ဟုတ်တယ်အဲ့ဒီနားလေးမှာငါရင်းမြောက်ပြီးတော့တော့ဒီတယောက်ကဥကျော်စင်ဒူဘသူလဲဆိုငါလည်းဥကျော်စင်တော့ဒီမဟုတ်ဘူးလို့ပြောတယ်။သူကဥတာတိတိုင်မှာပြန်ခဲ့တာ။ဥတာတိတိုင်မှာရှိတာ။အဲ့ဒါကတော့အမမအဲ့ဒီကဘယ်လိုမှတ်မိရလဲ။ပြန်ပြောလို့ရတယ်။ရောသွားတယ်ပေါ့။ကျွန်တော်ဆရာဥတာတိတိုင်ကြီးမှာစာပေကြီးဖတ်နေတော့ကျွန်တော်ဆရာဘိန်းမှာအဲ့ဒါကိုကျွန်တော်မှတ်မိလို့ဟိုဘာကြိတ်မှမဟုတ်ဘူး။အဲ့ဘာလူကသိအဲ့ဘက်တားဈေးလူမရှိတော့ကျွန်တော်တို့တကယ်တော့လူမရှိတော့ရှားအိမ်လာပါဘက်ကင်ဘွားဈေးရှိရမယ်ဘက်ကင်ဘွားရှိလူတွေကတကယ်ကြောက်စိတ်ဝင်နေဘုန်းကြီးတွေဝင်ခေါ်တာခေါ်တော့ပါမလာတာအေးဝင်ခေါ်တာဘယ်သူတွေလို့အဲ့ဒါမှတ်မိမသိဘူးဘယ်လိုလဲဒီဝင်တော့ဝင်ခေါ်ကြတယ်အဲ့လိုဝင်ခေါ်တဲ့အချိန်မှာထပ်ပြီးရော့သွားတာလေအဲ့ဒီရော့သွားတဲ့အချိန်မှာဆူယိုးကငါ့ဒီကိုပြောတာဈေးတော့မှလူနေနေလေးပဲကျွန်တော်ရေးတယ်အဲ့ငါတော့မေးရအတန်လေးငါ့ထဲမှာကြားတာပြန်ပြန်ဘူးတန်ပါလေးနဲ့ကိုယ်အဲ့ဒါဆရာကျွန်တော်အဲ့ဒေါင်းနေကျဆရာနာပဲကတ်နေလို့လားကတ်နေလို့ကွာဆရာဖတ်ဖတ်ပြရတယ်ဒီဖတ်ပြမှလာလေဒီလူတွေလည်းနားရအောင်ပုံနေတာကိုသူကကြောက်တာရောနားမလည်တာကိုလည်းဆရာလည်းဒီစာသားနဲ့ဒိဗေကိုကျွန်တော်ဖတ်ဖတ်ပြရတယ်အဲ့ဒီတော့ဆူဆူတို့လှဲ့တာဒီကမ်းတိုင်းပြန်လဲရတာဟိုအနောက်ပါလေနောက်တော့ဘယ်တင်လာရှင်လို့လာတော့တာဆုံးလိုက်နိုင်နောက်တော့ဘုရားရည်နောက်သွားပြီရာရှင်ကြမှာပြန်ခိုးတာအဲ့ဒီနောက်ပိုင်းရောက်တော့မင်းလူကများလာပြီအဲ့ကြမှာများတာကန်တော်ဝါစာကန်တော်ဝါများတာဈေးတော့ဈေးတော့ဈေးတော့ခုဥတဝင်းဈေးတော့ရောက်တော့အေးအဲ့ဒီရောက်တော့အဲ့မှာလူနေနဲ့ပါလာပြီပါလာပြီဟုတ်တယ်ဒီဈေးဒီဘက်တောင်းကစားနောက်ပိုင်းရောက်တော့ဘုရားရည်တော့တောင်းတာမှာအဲ့
အဲ့ဘက်ဒါလေးကြောင်းအဲ့ဒီကောင်ကောင်းလာသူလေးနဲ့ပါလာအဲ့ကြောင်းတော့မှညာပါသူလေးနဲ့ပါလာပြီလူပါလာအဲ့ဒါကျော်သေးတို့ပါလာပြီကျော်သေးကျန်တဲ့သူများကလုံးအဲ့ဒီကားကျော်ပြီးထွက်လာတော့သေးလို့အဲ့ဒီမှာဟိုကဆန်းတော့ပြောတာပေါ့ဆန်းတော့အဲ့ဒီကသူကကျူရောက်နေရောက်တော့ဥပညာကပြောတယ်အဲ့ဒီနေရာမှာပါတော့ဆရာအခုဒီကျွန်တော်ဒီကနေပြောထွက်သွားလိုက်တယ်အဲ့တော့ဆန်းတော့ပါပါဦးလူမင်းဦးလူမင်းတော့နေပြီးတော့အရှိထောင်တက်တယ်ထောင်တက်ပြီးတော့ဒီရောက်ပြန်ချိုးတယ်ဒီရောက်ပြန်ချိုးတယ်ဥတာလေးတော့မှာဥတာလေးတော့မှာလည်းခေါ်တယ်ဒါပေမဲ့ကြည့်ရုံဝင်ကြည့်တယ်လက်ခုပ်တီးပြီးတယ်တယောက်မှဝင်မလာဘူးအဲ့အဲ့ရနေတော့ချောက်ဈေးပဲလူမပါဘူးဈေးပဲတော့ချောက်သွားတယ်သွားပြီးတော့လာတယ်ကွာမောင်ဖုံးဝင်လာတယ်ဦးမြောင်သားမောင်ဖုံးအဲ့မှာအနယ်လေးဖင်ခုထိုင်ပြီးတော့ထိုင်းထားထောင်တယ်ကိုဖုံးလာခဲ့ဆိုတော့သူဝင်လာသူတယောက်ဝင်ဟုတ်လားဟောက်ဝင်အခုလည်းကိုကိုလည်းခုမှတကြီးရကိုကိုလည်းတော့သူကကျွန်တော်တို့ထွက်တယ်နောက်ကသပိန်တွန်းလိုက်။အော်ဝင်ပူပေါင်းတာတော့မပါဘူး။ပါသေးဘူးသူကအဲ။နောက်ကအဲ့တော့နော်မင်းပြောလို့တက်ကြီးရောက်တဲ့ဟိုဘူးတွေဝင်သွားတော့မင်းအဲ့ဒီချင်းမသိဘူးအဲ့ဟာတွေကတော့တက်ကြီးရောက်တဲ့ဟိုအဲ့ခေါင်းကြီးတွေဝင်ပြီးတော့လည်းဝင်ခေါ်တာရက်ပြီးတော့တက်ကြီးရောက်ပါလေ။ခေါင်းကြီးတွေဝင်ပြီးတော့ဟမ်တက်ခေါင်းကြီးတွေဝင်ပြီးတော့ဘုဝင်ခေါ်တာကောင်းကောင်းကိုမမှတ်မိတော့တာဟုတ်ကဲ့လုံးလေးရတော့ဝင်ပါပြီခေါ်တယ်ခေါ်တယ်အဲ့ဒီအခြေလေးမှာမှတ်မိတာတတိတော်ကရှင်ဘုရားကိုကြည့်လိုက်တော့ရှင်ဘုရားဆက်ဆက်ဆက်ဆိုင်နေအဲ့ဒီဟိုဘက်ကနေရဲတွေရှိဟာပြဿနာပဲပေါ့တူတော်စဉ်းစားလိုက်တယ်တွေ့ရအဲ့တော့စုစုကအဲ့ဒီမှာသူကလည်းဘာဖြစ်လဲစုစုလက်ကလေးကိုတတိတော်ကန်လေသေးတယ်မှတ်မိတယ်ဒါလည်းတော့အဲ့ရှိမှာကမောင်ဟိုကကြော်နိုင်ကျင်တာပဲကြော်နိုင်နဲ့မောင်နိုင်နဲ့အဲ့လိုထင်တာပဲကျွန်တော်ကဆရာပေးပါဟမ်ကျွန်တော်အဲ့ဒီတော့ဆရာပေးသာသာဖက်နေဆရာဒီဘက်ဘက်ကဟိုဘာကြီးဦးတော်ညွတ်တော့ရောက်ပြီဟိုတော်ညွတ်တော့ဟိုတကြီးကြောင်အပေါက်ရောက်နေရောက်တော့အဲ့တော့ကျွန်တော်ကအဲ့ဒီကန်တော်လန်းထဲကိုဇုတ်ဝင်တာအဲ့ဒီဘက်နော်နော်အဲ့ဒီမှာမဝင်ခဲ့အဲ့ဒီခြေတလားအစပါလို့အဲ့ဒီရဲတွေမင်းမြင်နေမလားပြောတာအဲ့နာကြပဲရဲမမြင်ဘူးရှိဘူးနော်မသိဘူးမသိဘူးကျွန်တော်မြင်တာအဲ့ဒီဦးတော်ညွတ်ရှိမှာမြင်တယ်ဘူးမထမ်းဘူးဦးတော်ညွတ်ရှိလေတကြီးကြောင်ဦးတော်ညွတ်ရှိမှာတကြီးကြောင်ရှိဦးတော်ညွတ်ရှိဦးတော်ညွတ်ရှိဟုတ်တယ်စပိန်နဲ့ဖြတ်ပြီးတာအဲ့တော့အဲ့ဥတော်ညွှန်ရှေ့မှာဥကျော်စင်ဩပါတယ်ဆရာကျွန်တော်အဲ့ဒါတော့မှတ်မဲ့ရပြီတယ်ဆောင်းဥကျော်စင်အဲ့ဒါဥကျော်စင်ကသူကအဲ့ဒါကိုသူညင်းနေလို့တဏ္ဍကြီးလွယ်ပြီးတော့စပိန်နဲ့စပိန်နဲ့ဖြတ်ပြေးတာလေအဖြတ်ပြေးရကုန်ပြီဥကျော်စင်ကတော့ဒီဘက်ကရက်နေတာဟွာအရေးကိုခိုးပြီးရက်သွားဥတော်ညွှန်ပွဲရင်းစားလမ်းမှာလမ်းကနေပြီးတော့အဲ့ဒီကအုတ်ခုံလေးအမြင်လေးရှိရဲ့လေအဲ့ဒီစပိန်ညဆိုင်ဘက်ကိုရက်သွားတာအဲ့ဘုရားရှိကျိုးတော့သူကအဲ့ဒီဘက်ကိုကြောင်းသွားအကုန်လေးပေါ်တက်သွားတာကိုတော့ခင်ဗျားမှတ်မိအဲ့ဒီတော့ဟောက်ကြီးဆောင်ပါကျွန်တော်တို့နှကားမွေးသတိရတို့ကဟောပါလေဆန်းတော်နဲ့လားအမှန်ကြီးအဲ့ဒါကျွန်တော်မှတ်မိသူကတောင်းကနေစွိန်းနေကြတယ်စွိန်းနေနဲ့ရှိတာရှိတော့နေမဟုတ်ဘူးတဲ့ရှိတာပြီဒီကောင်းနေပြပါပြပါသူလားပြတ်တက်ခံပါသူလားဖခါမှာဆိုတော့သူဩသွားပဲဒီအနောက်စီသွားရှိသွားတယ်ဘာထောက်စပတ်နေတာအဲ့ဒါမှတ်မိသွားသွားပြီးတော့အဲ့ဒီနောက်လိုက်လာတယ်ခင်ဗျာလိုက်လာအဲ့ဈေးချင်းအဲ့ဒီနာလေးကိုတော့ရဲမြင်တယ်ကိုမမိတော့အဲ့ဒါရပြန်ထားမိတယ်ဟုတ်အဲ့ဟိုရေစင်းသားလေးကြတော့အဲ့ဒီတို့မြို့မတော်ဟိုကနေကြတော့အုတ်ခုံဖြတ်ပြတ်ပေါ်ခဏတက်နိုင်ခွင့်ပြောတာအဲ့အဲ့ဒါတော့ဟုတ်တယ်အဲ့ဒီအုတ်ခုံလေးပေါ်တက်တာတော့မှတ်မိတယ်အဲ့မြို့မတော်မှန်တယ်ခလားမြို့မတော်အခုကျွန်တော်ကဒီလိုအဓိကပတ်တန်းပြင်နေတာအခုဟိုတယ်တော့တော့ပြောပါသေးတယ်အဲ့ဒီကျွန်တော်တို့ကစကိုင်းဆိုရင်အဲ့ဒီနေရာတတ်ဝင်မယ်အဲ့ဒီနေရာတတ်မယ်ဆိုတတ်လို့ရတယ်ဒါပေမဲ့အဲ့ဒီမှာတယောက်မှအသေးတော့မရှိဘူး။တံမြန်တက်ကလို့သိခဲ့ရင်ကျွန်တော်ရင်းကိစ္စမရှိဘူး။အခုတကယ်ဟိုဖိုးရလို့ပါနေကြ။စိုးစိုးလို့ပါကြနေကြ။ပါခဲ့မယ်ဆိုရင်ကျွန်တော်ပဲတမိုင်းမှာပြန်ကောင်းမှာ။ဒါပေမဲ့တစ်ဖက်ကကိုဘက်ကကျွန်မတစ်ဖက်ကလည်းဒီကလေးကြီးအဲ့တော့ဒီရင်ကကျွန်တော်ကုန်ပြည့်တဲ့နေရာကောင်းလေး။နေလို့လားမနေလို့လားကြံလို့လား။ကျွန်တော်စိတ်ကခံစားချက်။ဒီရင်ကျောင်းကရှင်းဆုံးတော့ပြုတ်ရင်ပြုတ်ရှင်မရရှိတော့မှတ်မိအဲ့ရှင်မရရှိတော့ရောက်ပြတ်သွားတာအဲ့ဒါဘုံဘွားကလည်းလှမ်းခေါ်ရလဲမရဘူးအဲ့ဒီတော့ကမာနာတော့အဲ့ဒီနန်းလေးမှာမှတ်မိတာအဲ့ဒီအလံကန်ကြတော့ကြော်နေတော့မြင်တာကြော်နေအလံကန်တာအဲ့အဲ့ကြော်နေတက်กว่าလို့အဲ့လိုတော့ပြောလိုက်တာပဲမှတ်မိလားမင်းအဲ့ဒီပြန်မှတ်မိလားအသိမမှတ်မိတော့ခိုင်းကြတော့အဲ့ဒီနောက်ဘက်မှာတို့လူတော့လုံးနေသွားကြီးဟုတ်အယူနေနေလေအနည်းဆုံးနဲ့ဖြတ်တာသူတို့ကဆရာကြီးအနောက်ထောင်ဈေးရဲ့နောက်ထောင်တော့အဲ့ကြာတော့နောက်ထောင်ရောက်မှလူကပါလာအဲ့တမဈေးနောက်ထောင်မှာဆရာအိုင်နာဘယ်နာဒီခေါင်းလေးကခေါင်းဘယ်ခေါင်းလေးလဲမသိဘူးတက်ဟောပြီအဲ့နောက်ပိုင်းမှာဒီကန်တော်တွေကထွက်လာတာတွေနဲ့ဟုတ်တယ်ကန်တော်တွေထွက်ပြီးနောက်ပိုင်းပိုင်းတွေကလေဟုတ်တပိုင်းပေါ့နော်ဒီကအဲ့ဒီအပိုင်းလေးကိုပြီးကြမှာနောက်ပိုင်းရောက်ကြမနိုင်တော့ပါဘူးသူက
ဘာဘာကူတော့ရမ်းပြီးတော့အုတ်ပြီးတော့ဘာတော်တော်များလာပါဘူးတကယ်တော့အမေတို့က80ရည်ထွက်တော့ဒီအနောက်ကနေထွက်တော့ဒီလမ်းကပဲထွက်လာမှာဟုတ်တယ်ဒီဝဲလမ်းကထွက်တယ်လို့ပြောတယ်အဲ့ဒါမျိုးသားကြောင်တွေကြောင်ရှိပဲပြန်ထွက်လာမှတ်မိလားဟုတ်ဘူးနော်ပလန်းဆိုတော့ဒီကထွက်လာဒီကနေစပြီးတော့ဟိုဘက်သွားတာဟုတ်တယ်ပလန်းကနေထွက်တာဒီရက်နေထွက်ပြီးတော့ဟိုဘက်သွားပြီးမှအဲ့ဒီဟိုလက်တော့ကုန်ဖြစ်တဲ့နေရာမှာဒါတည်းပြန်ဟိုထွက်ပြီးပတ်ပြီးကျွန်တော်နေရောက်ပြီးဟိုကမျိုးမဆရာခဏပြောတယ်တော့မကြီးတို့တောင်းရေကန်ပေါ်ကနေပြီးတော့အထွက်ပါဒီအရှိကိုဒါရလာအဲ့ဒီလမ်းကျွန်တော်ကနောက်သေးပဲအနောက်သေးပဲကနေအနောက်သေးကနေပြီးတော့ရှင်ကြောင်မဲကထွက်တာမဟုတ်ရှင်ကြောင်မဲမထွက်ဘူးရှင်ကြောင်မဲတော့ဘာလို့ဆိုဒီကျွန်တော်ကဘာလို့ဆိုဒီပက်လန်ပက်လန်ကြီးပဲရမှတ်မိတာပက်လန်ကြီးပဲဘာလို့ဆိုဒီဝါမာကအာဖွေးပြမပြီးဒီကပြန်ဖွေးတာဒီကပြန်ဖွေးတာပက်လန်ကြီးပါကိုရတော့ပြဝင်တဲ့သူတွေရှိဘူးလူမင်းကမဟုတ်ဘူးဆရာကျွန်တော်လက်ထက်ကိုညမတောင်ကောအထွက်ကိုပြောတာသူကညမတောင်ကောကနေပြီးတော့ကျွန်တော်ဒါတော့ပလန်းမို့လားကျွန်တော်တို့ရှင်ပေါင်းဝင်ဒီဝါနေပြန်ကျွတ်ချိုးပါဟိုဝါသားနေမို့ပလန်းနေအနောက်သေးမဟုတ်ဘူးလောင်လေးမဟုတ်လေတမကြီးတမနေပဲတမထောင်းအနေချိုးထွက်တယ်အဲ့လိုချိုးရလားပြန်ကွယ်ပလန်းနေပဲပြန်ထူတော့ဟုတ်ပြီဒီပလန်းထောင်းကိုထွက်တယ်ဆိုတော့ဘာလို့မင်္ဂလာတမအဲ့ဒီချိန်မှာတမကြီးဟိုပဲပြန်ထွက်ကိုနေလာအဲ့ဒီချိန်မှာဘာလို့ဒီပလန်းကတော့ဘာလို့လဲကျွန်တော်တို့ကဘာလို့မရှိဘူးလေလူနေအဲ့ဒါပတ်သက်3000ကဒီအစထွက်တော့ဘုံဒီအစထွက်တော့မဟုတ်ဘူးအဲ့ကျွန်တော်လူအုံးနေမှာဟုတ်လားထုတ်လိုက်လေလာပြီးတော့လူတော့ကျွန်တော်ပြောပြမယ်ဒီနေ့စလူတာအဲ့ဒီကြောင်းနဲ့ဟိုဟိုအဲ့လိုပဲလေဟို3400နေကိုကြာတာဆန်းလေးကကြာရနုတ်အနုတ်ခင်ဆိုကြတော့ဟိုလိုဆန်းလေးကွာပထုတ်လိုက်လေလာပြီးတော့အဲ့လိုလာထိုင်လာဟုတ်ပါမမေရပထမဆုံးစလာဥလူမင်းဆိုဟုတ်တယ်ဒီဟိုဒီကြာ3000လာလားမသိဘူးငွေကြီးအမောင်းဒီတိုင်းပြီးတော့ဆရာတို့တည်းအဲ့မထည့်ပြီလေအဲ့ဒါငွေကရည်ဒီမှာလေအနေနဲ့တော့ဖြတ်တာလားအမဟုတ်ဥရမအရင်ဥရမရည်လားဥရမပြီးမှကျုပ်တွေ့တာဥစဉ်ကနောက်မှကန်ကျုပ်နောက်မှဥရမဟုတ်ဥစဉ်ကန်တော့ဥစဉ်ကန်ရတဲ့ငွေကအများဆုံး9000ပဲတော့9000ပဲအဲ့ဒီ9000နဲ့ကနေနေ့စဉ်ပုံမှန် 150 ဈေးဖို့ထောက်ရတယ်တန်းတဲ့ဝယ်စရာချမ်းစရာရှိတယ်ဥစဉ်ထုတ်ပေးလိုက်ပါဦးဥစဉ်ရည်ရောနဲ့ချင်းမောင်းရင်ဒါပဲစားချင်းမောင်းရင်ချင်းမောင်းရဲ့ရေလုံးတို့မောင်းရင်လည်းအဲ့တော့ပဲ150ကတကယ်ဆိုရင်တော့တော်တော်များများယူတယ်။အားကြီးစားလို့ရတယ်လေ။အဲ့ဒီတော့လင်ဘူပလင်းလေးတော့မှသူတို့တိုက်လို့တောက်ပြည့်တာပါအဲ့ဒီစားရမထိုင်ရတော့ရ။အတဆန်ငါမှုလေ။ဖတ်မိသေးရဲ့။ငါမှုလေတို့ရောင်းတော့16ရက်နဲ့ရောင်းတော့။အဆန်ငါမှုနဲ့ငါရှိရဆန်နေတော့မှအကုန်လုံးအဖြတ်ချလိုက်တာ။အဲ့တော့ငါအရောကိုမြန်ဝနေပြီးတော့ငါကိုဆန်နေရောက်ခဲ့တာ။အတဆန်ငါမှုပဲ။အဲ့ဒီတော့တောင်သားရဲ့ဒီကတဲ့နဲ့ကားကြီးရတယ်ဒီပေါ့မှာပေါ့လားလာပြီလားအဲ့ဒီတန်းလာရေတမန်နဲ့ဒီတော့ရောင်းတဲ့စိတ်ပါငါတို့ကလာတယ်ဟုတ်အဲ့ကြတော့ငါတို့ကဟိုကစွတောင်းပြဖြစ်ရတယ်မှာရောင်းတာငါတို့ကဟိုကဟိုကြောင်းလာလာလာခွဲလိုက်ပြီအဲ့တော့မှာ၃ဘိုင်းတော့လေတော့ထက်လက်မှုတော့ဒါတော့ခုကတော့ပလန်းကနေပြတ်တာသိရပါပလန်းထွက်တာသိရပါကိုဒီဒီကြောင်းရှင်မရဘူးပေါ့နော်ဒါရဘူးဒီကြောင်းရှင်တော့ကျွန်တော်အမှန်ကသမားတောင်ထိုးပြီးပန်းလာပန်းလာထွက်တာဘာလို့ကျွန်တော်မမဲ့မဲ့ရမဲ့ရတာမင်းတို့အိတ်ရှိတော့ရောက်တယ်ပေါ့အိတ်ရှိမရဘူးလေအိတ်ရှိရောက်စားဒီလိုင်းထွက်လာမှာပေါ့ဩမင်းတို့ရဲ့တောင်ဘက်ကဈေးလမ်းနေမင်းတို့တောင်ဈေးလမ်းနေဟာဈေးလမ်းမပြောဆိုရင်ညိုအဲ့ဒီကငါမှတ်မိကြဟာဈေးလေးရသွားရင်လူမှာပေါ့ဘာညာနဲ့ဈေးလေးရမသွားတော့ပြောတာကြားဘူးသလားဟာမရောက်ဘူးရှင်နေတော့မဟုတ်ဘူးဆယ်မဟုတ်ဘူးအနောက်ဈေးလမ်းမအနောက်ဈေးအနောက်ဈေးအနောက်ဈေးလေးအတော့ဈေးလေးကညံနေဈေးလေးဆရာဟိုတော့ဆရာကျွန်တော်ဟိုသူကကျွန်တော်တို့ဒီမကားသမားတိုင်းနေမှာတောင်ဆိုးတာအနောက်ဈေးလေးကဆရာမဟိုသမားဟိုကျွန်တော်ငွေဟုံးကြီးရကြီးရခုခဲ့ဘူးဘာလို့တော့သူကအင်းကြီးကဘုန်းကြီးကဘုန်းကြောင်းကဘုန်းမောတဲ့ကြတယ်ဆောက်ဝေးလမ်းနေမှာမဟုတ်ဘူးလေဘယ်အဲ့ရဆူးညံဘွက်ကိုဘယ်မှတားရမများနေအဲ့ဒါတော့အဲ့ဒါဓာတ်ပုံရိုက်လို့ဟေးဆိုပြီးတော့အဲ့ဓာတ်ပုံရိုက်တဲ့သူလိုက်ဆိုလိုက်တဲ့ရေစကိုင်းကြီးပွားပိုင်းတာလေဟုတ်တယ်ဟုတ်တယ်မဟုတ်ဘူးပထမအဲ့ဒီတမအဲ့ဒီကျမကူရလေးပါလားနော်တမရှိရတော့ရောက်ရတယ်အဲ့ဒါဆိုရင်အဲ့ဒီရပါတာပါဘူးသင်တယ်မဟုတ်အဲ့ဒါဆိုရင်ကျွန်တော်ဒီလိုလေးမှာပလန်းနေပြီးတော့အရှိထောင်ပြတော့ဟုတ်ကဲ့ဒါပေမဲ့ဘယ်လိုဘာဘူးလန်းစီပဲလားလမ်းကြီးကတည်းဟိုင်းလမ်းကြီးတောင်မဲ့တော့အဲ့ရနေပြီးတော့ဝါရောက်သွားတာပထမဆုံးရှိကဘုံလုံးမင်းရောက်သွားတာဘုံရတော့ဒီကူပါနေပြီတောင်ပတ်တယ်လေတောင်တောင်ပတ်တာတောင်းနေတော့ရှိပဲလားဓာတ်ပုံရိုက်တယ်ဆိုအရှိပဲလိုက်ရောက်မှလောက်တော့ရောက်တော့ဒီကိုကြီးကဘုပ္ပစကမ်းပတ်သွားခြင်းလားဆရာပြန်ထိန်းလိုက်လို့စကမ်းတော့မသွားရနဲ့ဘလို့ဒီဘက်ကနေတက်ကြအောင်ဆရာပြန်ထိန်းလိုက်အဲကျောင်းထိန်းငါတို့ဘုရားကျားထိန်းမှာကျားထိန်းမှာတော့ကျားထိန်းရောက်တော့ဒီကိုကြီးက
မိဓမ္မဝေလိုတက္ကသွားကျင်တာထွက်ကျင်ဟုတ်တယ်ဓမ္မဝေလိုဓမ္မဝေလိုထွက်ကျင်တာတက္ကဘက်ကိုတက္ကသွားဦးလေးအဲ့ဒါပေါ်ဘူးအဲ့ဒါဒီမှာပါအိုးကောင်းစကားကိုသွားမယ်အဲ့ဒါအဲ့ဒီကနေပါ83အဲ့ဒီကြောက်ကြီးကနေပါပါအရှင်းဘယ်ဒီကောင်းစကားကောင်းစကားဘက်ပြန်ပတ်တာကောင်းကိုဝိုင်းထားတာအရှင်းရန်ဒီတစ်ပတ်ပြန်ပတ်ရှင်းသွားတကူတော့တောင်းရှိကြတော့ညောင်မထွက်ဘူးရှင်းဆက်သွားတယ်မလားအရှင်းဒီအောင်မိုးဘက်ကြီးပြန်ပတ်တာပြန်ပတ်တာပြန်ပတ်တာအောင်မိုးရောက်တာကိုအခုပြောတာညောင်မထွက်သေးဘူးချိုးတယ်ချိုးတော့နေပါဗျာဒီဒါလည်းပြီးသားရအောင်ဆိုလားရောက်နေလို့ပြောနေတယ်ဟုတ်ရောအဲ့ဘက်ကြီးတော့ရောက်တော့ဒီရောက်တော့ကျွန်တော်ဒီလမ်းမှာလည်းပတ်ရနေပဲပြန်ဓမ္မကြီးဟိုဘက်တန်းဒီဘက်လမ်းပတ်လိုက်လမ်းမှာပန်လို့ဒီတမာရဲဓာတ်ပုံလိုက်တော့ဒါကဖြစ်ပြတဲ့ခွက်ဒီလိုလို့တို့ဆန်ကိုတော်ရှိတယ်လေအဲ့ဒီတော့ဟိုတော်ကြီးဆန်ကိုတော်ရက်စိဝင်တာဟုတ်အဲ့ဒီမှာရဲတွေရှိတယ်ဟုတ်အဲ့ဒါကလေးအဖြစ်ပြကလေးကဘာလို့လဲအဲ့ဒီအရှိကနေလာတဲ့ကျွန်တော်အဲ့ဒီဆန်ကိုတော်လေးကိုဒါဘက်မှာပြန်အဲ့ဒါဆရာကြီးနောက်ရက်ဒီထွက်တာနောက်ရက်ဒီထွက်တာနောက်ရက်ထွက်တာဘာလို့ဆရာမှနောက်ရက်ဒီဆရာကြီးကလည်းတောက်လျှောက်တော့ထွက်နေတော့နောက်ရက်ဒီကတော့မပါတော့ဘူးမပါတော့ဘူးဓာရီပါလာလို့ဆရာတော်တော်ထိတ်ယူရတာလေရွာတွေကတည်းကဝန်ထမ်းတွေကလည်းတောင်ပိုက်ရဝန်ထမ်းတွေကလည်းထွက်တာအဲ့မှာလေဟုတ်တယ်ဟုတ်တယ်အဲ့ဒါနောက်တော့ကဟိုဂူရီတော်ရိုက်တယ်အဲ့ဒါမှန်တယ်အဲ့ဒါနောက်ဆုံးကောက်တော့သုံးကောက်တိတိထွက်တယ်ဂူရီဓမ္မတွေတော့တောက်လို့ရောရောရဓမ္မရဲ့လိုက်ဖို့ပြရကျွန်တော်မမရဲ့ဥစိန်နဲ့ပြုတ်ကြရောနောက်ဦးမောင်မောင်ဖြစ်လာတယ်ဖြစ်လာပြီးတော့နောက်တပါတီအာနာရှင်စနစ်ကိုဖွဲ့စည်းပုံကျတာသူကြေညာကြောင်းတော့ကျွန်တော်တို့ဒါဖျက်ပြီးလို့မရဘူးပြည်သူ့ဆန္ဒခံယူမဲ့ဗာညာဆိုတာပြည်သူ့ဆန္ဒခံယူတာလုပ်နေတော့23ရက်လား24ရက်လားအဲ့ဒီရည်နေရေစီဝါနေပေါ့အကုန်လုံးဘုနာပေါင်းစုံပေါ့အပိတ်ပေါင်းဘုနာတပိတ်ပြောင်းပေါ်ပေါင်းရေးစု24ရက်မှာတခါလုပ်ဟုတ်အဲ့ဒါဒုတိယအဲ့ဒီကဒီလိုပုံနေပြန်ကြည့်နောက်အဲ့ဒါလည်းပြီးသွားရောနိုင်ငံရေးအခြေအနေပါတီစုံရသွားပြီပါတီစုံရသွားတဲ့အချိန်မှာအကပတ်လေနှစ်လတစ်ပတ်လေဆိုရှေ့ရရှိတာတော့ရှေ့ရကုလားတက်တရချင်း